Hello, Merry Christmas, Pa. Today, tomorrow, we will be able to get a new one. Since you are here, we will be able to get a new one. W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 e will be able to get a new one. Tomorrow, Christmas, we will be able to get a new one. We will be able to get a new one. ငယ်ငယ်ကလေးကနေခရစ်ယာန်ဖြစ်လာတဲ့သူတွေဆိုလို့ရှိရင်ခရစ်မတ်ရောက်လာတဲ့အခါတိုင်းမှာခရစ်မတ်ပြဇာတ်မှာကောင်းကင်တမန်ကဖီလာကနေပြီးတော့မှာမာရီကိုလာပြီးတော့မှာပြောတဲ့ကျမ်းပိုင်ဖြစ်ပါတယ်။ဒီနေ့ကျမတို့ယုံကြည်သူတွေအယောက်ချင်းစီတိုင်းလည်းပဲမာရီလိုမျိုးကိုဝန်တယ်ဖြစ်ပါတယ်။မာရီလိုမျိုးကျမတို့ကအပြင်းမှာအထရာဆောင်တဲ့စစ်ကြီးလိုက်တဲ့အခါမှာကိုဝန်တော့မရှိပေမဲ့လည
chimaro sudam seka anaya ao attention of phaya kore namaro gu chimane dine dino gaba to ko na thong ni le tu shi de niya ma attention of winyin no phaya di ko ro cha si chin do atan ko cha tat ba mi a chang ma sa jisu pyu ro mu ba atat ta che ma ti sao pyu kin chin khan sa ya pi yo ma ko ro ye yue chan ne agency ko ta yue ti myin la bo chang phit si ba takin yesu christ twai chin myet daw nama ko mi pyu de chain na yin ne atat ta ko ko ro le daw lo su daw sakat anan ba yi amen တလောကလုံးရဲ့အပြစ်ကိုစေးကြောဖို့တလောကလုံးကိုအပြစ်ငရဲကနေပြီးတော့မှရွေးနှုတ်ကယ်တင်ဖို့ဖခင်သခင်ရဲ့တားတော်ကလူစားဒီခံယူပြီးတော့မွေးဖွားလာတဲ့အခါမှာဒီခရစ်တော်ဖခင်ရဲ့တားတော်ကိုလက်ခံတဲ့မာရိရဲ့အသက်တာထဲမှာအဖိုးခမြားစွာရှိတာဖြစ်ပါတယ်တကယ်တော့ခရစ်တော်မွေးဖွားလာတာကလွယ်လွယ်လေးမဟုတ်ပါဘူးခရစ်တော်မွေးဖွားလာတဲ့အရာကဈေးပေါပေါနဲ့မွေးလာခဲ့တာမဟုတ်ပါဘူး ခရစ်တော်ကိုလက်ခံလိုက်တဲ့ခရစ်တော်ကိုပတိတည်ယူဖို့အတွက်ဝန်ခံလိုက်တဲ့မာရိရဲ့အသက်တာထဲမှာအဖိုးခအင်မတန်မှကြီးတာဖြစ်ပါတယ်အဲ့ဒီအဖိုးခကသူမရဲ့ဘဝတစ်ခုလုံးဖြစ်ပါတယ်ကျမတို့အားလုံးသိပြီးတဲ့အတိုင်းပဲမာရိဟာအပျိုကညာဖြစ်ပါတယ်အပျိုစစ်စစ်မိန်းကလေးတယောက်အနေနဲ့မကြာခင်မှာလက်ထပ်ထင်းများမဲ့အစီအစဉ်လည်းမရှိပြီးသားဖြစ်တဲ့အမျိုးသမီးတယောက်အနေနဲ့ယုတ်တဲ့က
ဖြစ်ပါ တယ် ဒီ အစီအစဉ်ကြီး ဖျားရဲ့ အစီအစဉ်ကြီးကို လက်ခံဖို့ အတွက် မာရီ ဟာ သူ့ ရဲ့ အလိုဆန္ဒ တွေ ကို ညှင်းပယ် ခဲ့ ရ တာ ဖြစ် တယ် သူ့ ရဲ့ ပန်း ໄຫນ ကို သူ့ ဆွလုခဲ့ ရ တာ ဖြစ် တယ် သူ့ ရဲ့ ရည်ရွယ်ချက်ကို သူ့ ဆွလုခဲ့ ရ တာ ဖြစ် တယ် မာရီ အတွက် အဲ့ဒီသဘောတူညီချက်ဟာပေါ့ပေါ့တတမဟုတ်ခဲ့ပါဘူးလွယ်လွယ်ကူကူနဲ့ဆုံးဖြတ်ချက်ချခဲ့တာမဟုတ်ပါဘူးကောင်းကင်တမန်ဂါဘီလာကခရစ်တော်မွေးဖွားလာမဲ့ဒီကောင်းကင်ရဲ့အစီအစဉ်ကိုမာရီကိုလာပြီးအောင်မှချပြတဲ့အခါမှာမာရီအတွက်အင်မတန်မှနားမလည်နိုင်စရာအကြောင်းဖြစ်ပါတယ်ဒါပေမဲ့မာရီကဖယားသခင်ရဲ့အလိုတော်ကိုဝန်ခံခဲ့တာဖြစ်တယ်ရှီလုကာခရစ်ဝင်ခန်းကြီး7အပိုင်း38မှာမာရီကအကျွန်ုပ်ဒီထာဝရဘုရား၏ကျွန်မဖြစ်ပါ၏ကိုယ်တော်ဤစကားအတိုင်းအကျဉ်းနှုတ်၌ဖြစ်ပါစေတော်ဟုဝန်ခံပြီးမှကောင်းကင်တမန်ကြီးမာရီထံမှထွက်သွားလေ၏ဖယားခင်ရဲ့အစီအစဉ်ကိုမာရီတဘောတူလိုက်တဲ့တပြိုင်နက်ထဲမှာပဲသူ့ရဲ့အစီအစဉ်နဲ့သူ့ရဲ့ပန်းနိုင်ကိုမာရီဆွလွလိုက်ရတာဖြစ်ပါတယ်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာခရစ်တော်ကိုတည်ဆောင်ဖို့အတွက်ဆိုလို့ရှိရင်အဖို့ခများစွာရှိတာဖြစ်တယ်ခရစ်တော်ကိုကျမတို့ရဲ့အထဲကနေပြန်လဲပြီးတော့မှမွေးထုတ်ဖို့ဆိုလို့ရှိရင်တော့အဖိုးခါတွေပို့ပြီးတော့မှကြီးတာဖြစ်ပါတယ်။ပတ်ဝန်းကျင်ကကိုယ့်ကိုဘယ်လိုပြောမလဲ။ကိုယ်နဲ့လက်ထပ်ထိမ်းများဖို့အတွက်စီးဆက်ထားတဲ့ခင်ပွန်းလောက်ကကိုယ့်ကိုနားလည်ပါမလားမသိချဘူး။မာရီရဲ့အနာကဘယ်လိုတွေဆက်ဖြစ်မလဲမာရီမသိဘူး။သူရည်ရွယ်ထားတဲ့အကြံစီအဲ့ဒီအရာတွေအကုန်လုံးကိုသူစွန့်လို့လိုက်ရတော့မယ်။ဒီမင်းကလေးငယ်အနေနဲ့အင်မတန်မှကြောက်ရွံ့နေခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီမိန်းကလေးငယ်လေးဟာခရစ်တော်ကိုသူတည်ဆောင်ဖို့အတွက်ခရစ်တော်ကိုသူ့ရဲ့အထဲကနေပြီးတော့မှမွေးချုပ်ဖို့အတွက်သဘောတူဝန်ခံခဲ့တာဖြစ်ပါတယ်။မာရီလိုပဲဖခင်သခင်ကဒီနေ့ကျမတို့အယောက်ချင်းစီတိုင်းရဲ့အထဲမှာခရစ်တော်ကိုတည်ဆောင်ထားပြီးတော့ပြန်လည်ပြီးတော့မွေးချုပ်စေချင်တာဖြစ်ပါတယ်။ကျမတို့ရဲ့အထဲမှာရှိတဲ့ခရစ်တော်ကိုမွေးချုပ်ဖို့အတွက်ဆိုလို့ရှိရင်တော့ကျမတို့စီမှာအဖို့ခါတွေရှိပါတယ်။ကျမတို့ရဲ့ကိုယ်ပိုင်ရည်မှန်းချက်ကိုယ်ပိုင်ပန်းနိုင်တဲ့ကိုစွန့်လို့ရကောင်စွန့်လို့ရနိုင်ပါတယ်။လူတွေရဲ့နားမလည်နိုင်ခြင်းကိုရင်ဆိုင်ရကောင်ရင်ဆိုင်ရနိုင်ပါတယ်။ကျမတို့ရဲ့အနီးဆက်ဆုံးလူကျမတို့ရဲ့အနီးကပ်ဆုံးလူတွေကကျမတို့ကိုနားမလည်နိုင်ပဲနဲ့စွန့်ခွာမယ်လို့စဉ်းစားတဲ့အရာတွေကိုလည်းပဲရင်ဆိုင်ရကောင်ရင်ဆိုင်ရနိုင်ပါတယ်။ညှင်းပယ်ခြင်းတွေကြုံရကောင်ကြုံရနိုင်ပါတယ်။ခရစ်တော်ကိုမွေးဖွားဖို့ဆိုလို့ရှိရင်ကျမတို့ရဲ့အသက်တာထဲမှာအဖို့အခရှိတာဖြစ်ပါတယ်။
마리가로 아포카 삐케비비 다자물로 뚜에 체감이 비어마 크리토고 무이포알라네 케라피바레 디네 데네트마이 알레베 피데 마리로로 아피마 카나바이사야마 고모상타람 호비메레베 위닌테마 쯔마루 테마 라비어마 게임원이레 크리토고 쯔마루 체감이 비알레비어마 무이토지치네 하야킹아 띠네쯔마고 똥삐로마 디니지보마 크리토고 무이포아지치나 피바레 크리토고 무이토도메 카라이카라이마 크리토고 무이토보드 시신의 시신고 워칸의 두다의 뜻다 체마 아포카 시레 소라고 두야라 체데 나타타야고 뺨비치메 소로시에 마리의 아니까소마 시니레 요닷 체마레 하야드키의 까오기드만가 에이마 체마 요닷고 라비 사가비오레 두의 스니랑 피어제 마리고 탱탱야메 아쿠인고 무소인보네 디 아젠시고 렉칸보드와 라비오마 코아비야 피어제 라비오마 아티뷰라 피어제 하야드키의 아시신 크리토고 무이포아보드 아시싱고 워칸라이드 더제인네 테마베 뚜예 고바이 이마체 고바이 빤나이 고바이 시꾸레 에콩롱고 수루나야라 쳇데 디니 쯔마로이 아따다 테마 크리토고 무이포아보 솔루시예 파야르케의 아잔시 쳇데 크리토고 쯔마로이 아따다 테마 무이토보 솔루시예 쯔마로 시마 아포카 베시야 아장 시라 쳇바레 A poor car machine, Benero, tomorrow take any crypto, we pull as Yadam Shibabu. Didn't the Christmas model look at the bound at Tauto Galo Mio? Crypto got loose Adi and in it the carpian lay Santa Labi, Canagorema Labi, or Bidi, the Dims, where you love Abu. Look at the bound at Tauto Ma. Loose Adi, can you carry a crypto got? Lawaka, Boma, a day can't do it, do be a tomorrow, the Logalo, a bit drink with Sabi, can be Babi. Tomorrow, a big go do it, a big machine at doing a seat over it. Tomorrow, a big goes out, they can it. The Joby Doyam Yadani, my Shimpian Tamil Kebari. And Shimpian Tamil, the Yeshu Cripple. Tomorrow, at that time, Laka Yoji, like the Nigani Sabi Yoma. Tomorrow, a winning Tema. Crypto ha la be Yoma, but did the day. Swelling in your body. Tomorrow, a Tema Crypto la be need up your body. Every crypto would tomorrow, up your Piale Bioma, we told like put the Piatica and Lura Shira today. They at Tema Shira Crypto, Jimmy at Tema Shira Crypto. Abima Tishala Bodre, every crypto of your mum we poala Bodre, Jimaro Sima, a poker, busier at Dow Shibare. Rajamolo, Gladi Ovarasa can't eat late by a sakoma. Shimboluka de Lubio Tabare. Crypto di, they know a tenant, the Lia Shiro Moody Dian. They know a po, da poaji with an ago, na kayado, na chitalo. Tomorrow, all of the day, I met the man of Boluha, a mule da chibare. A mule da the yoga blulopi go with some lay. A mule da the yoga blulopi of any da watching with an ago to Kayama lay. The ghetto dinyama bolu pure taraha, winning ye are go with something who bony jim chibare. Winning ye are a mule da baby, a mule the me bed tippy, critical lacka like the nigan is happy tomorrow go no harm, critical go with some taro to repeat it. Tomorrow, Tema, she a crypto, ha. Tomorrow, your bum went in my sheer to re a table, yell dore at tea. Tomorrow, your bum went in my sheer to re a tema crypto, de dore at tea people solution. Da poitin with an ago, kaya the loom yo. Kazaya beat on mabe. Dear pokago, baby mabe. The rosigo crypto, yell dom up your body. Dear Dawyago, bolu got beauty jim today. Bolu go was how needed. Bolu da poitin with an acanyan is already yaga. Across our city, loyalty cannot buy say, go was how needed. ก็เราดีรู้เรื่องเทมาครึ่งตัวตีตัวเรื่องที่เชื่อปุ๊ดด้วยตัวหาตาพอจีวิธีนั้นก็ขยันตลอดมีขยันอะไรบ้างเรื่องที่เราพูดถึงแต่ส่วนใหญ่ในเทมาเหตุใดเทมาเลยเป้วิญญาณเรื่องมาจมารู้เทมาชีเรื่องครึ่งตัวก็ไม่ทบปุ๊ดด้วยตาพอจีวิธีนั้นก็ขยันเรื่องบอลลูโลเป้ขยันเสียเจ้าชีรับเชื่อ Di ni di apoka ko pece ne seisan na shi po dwe. Di Christmas ma, paya di gyan tenhe jima ko alu ro shi ra pya de. Christmas so ra ka, krito mo mwe bu so lo shi ni, pya la siya a jang shi ba bu. Krito shi lo Christmas so ra pya la jim jim ba re. Di ni miya swa ro yong ji du re ha miyo ni ja re. Miya swa ro du re ka, krito ko ro ge de ban shi pya la kan yong ji ta re. Di nge ye ma dwa ro bu, go dwa to go la kan ta bi bi. Da bi me krito ko du ro ye te ma mwe to po dwe do.
Sanamshibu, a poor Kamabetibu, Dabwati with an Agumakantibu, a Shakwama doubt it. Kimmy Yen need it about the Nisun Kwarama doubt it. Dine Eddie a poor carigo, my beach in a camaro. Meows or the Krianiha. Muni Dare is what we do yabare. Christmas go Yuya Puero to Kuni never Jimma Dare. Double make Christmas yet the guest semen and the Darapia the Credo at Downro the Dimacabu. Goya Tema Shira Credo of Yingumu in Tobu. But Pilole. ခရစ်တော်ရဲ့အကြောင်းကိုပြောလိုက်တဲ့အခါမှာလူတွေကိုယ်ကိုယ်ကဲရမှာကြောက်တယ်ခရစ်တော်ရဲ့အကြောင်းကိုပြောလိုက်ရင်လူတွေကိုယ်ကိုယ်တခုခုမြင်တော့မှာထင်တော့မှာနာမည်ပြတ်မှာကြောက်တယ်အဲ့ဒါလည်းပဲခရစ်တော်ကိုသူတို့ရဲ့အသက်တာထဲမှာစီးစင်းကိုမပေးတော့ဘူးခရစ်တော်နဲ့ပတ်သက်လာပြီးမကဲရမှာခံချင်ဘူးအဖို့ခါမပေးချင်ဘူးဒီနေ့ကျမတို့ရဲ့အသက်တာထဲမှာပြန်ပြီးတော့မှာစမ်းစစ်ဖို့အတွက
ကိုယ်ကိုယ်တိုင်ကတော့ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုလက်ခံယုံကြည်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့တည်ငြိမ်ရဲသွားစရာမလိုတော့ဘူးစိတ်ချနေတယ်ကယ်တင်ခြင်းနဲ့စိတ်ချနေပြီးတော့မှကောင်းကင်သွားဖို့ပဲစဉ်းစားနေတယ်ဒါပေမဲ့ကျမတို့မသိလိုက်တဲ့အရာကဖခင်ရဲ့ခင်ဟာတင်းနဲ့ကျမကိုအသက်ရှင်ခိုင်းထားတယ်ကျမနေတယ်ဆိုတဲ့အရာဒီလောကကြီးထဲမှာရှိနေသေးတယ်ဆိုတဲ့အ
ရှိတယ်။ ရှင်လူကာ ခရစ်ဝင်ခန်းကြီး 19 အပိုင်း 27 ကနေပြီးတော့ 20 နဲ့မှ 8 မှာ သခင်တပူဟာ သူ့ရဲ့ငယ်သားဆရာကိုခေါ်တယ်။ သူမကြခင်မှာ ခီးသွားတော့မယ်။ အဲ့တော့နဲ့ သူ့ရဲ့ငယ်သားတိုင်းကိုငွေတစ်ပိတ်သာစီအပ်ခဲ့တယ်။ ငါမကြခင်မှာ ပြန်လာမယ်။ ငါမပြန်လာမီတိုင်အောင် ကုံတွယ်ခြင်းအမှုကိုပြုပါဆိုပြီးတော့မှာထားခဲ့ပါတယ်။အဲ့တော့နဲ့အဲ့ဒီအမတ်ကြီးကပြန်လာတယ်။သူ့ရဲ့ငယ်သားတွေသူအပ်ထားတဲ့ငွေတစ်ပိတ်သာစီကိုကုံတွယ်ပြီးတော့မှဘလောက်အမျက်ရနေပြီလဲပြန်လဲပြီးတော့မှဆစ်ဆေးတဲ့အခါမှာပထမငယ်သားတအူးကငွေတစ်ပိတ်သာကိုကုံတွယ်တဲ့အခါမှာအခွက်30အမျက်ရတယ်။အဲ့ဒါနဲ့တခင်ကပြောတယ်အမှုငယ်နဲ့တစ္ဆာဆောက်လိပြီးမြို့ဆယ်မြို့ကိုအုပ်ချ
ตะเคงก็ญุงงาญุก็อุษุบาชี้หมอกตาဖြစ်တယ်တတရငယ်တော့ကြတော့အဲ့ဒီတခင်ပေးထားတဲ့ငွေတပိတ်တာကိုဘာမှမလုပ်ဘဲနဲ့ဒီအတားလေးပဲတင်ထားတာဖြစ်တယ်သူပြောတဲ့စကားရှိတယ်ဒီရာကိုကျွန်မဖျားချင်တယ်ရှင်လူကခရမေခန်းကြီးဆက်ကိုအပိုင်ငယ်20နှစ်မှတ်တက်မှာကိုရောဒီခဲရဲ့တော့သူဖြစ်တည်နေကိုမတူမထားတော့ဥစ္စာကိုတင်းယူ၍ကိုမဆိုင်မပြိုးတော့လဲနဲ့ရိတ်သက်တီကိုအကျွန်ုပ်ထောက်၍ကိ
ngan at de kha ma ta khain ga o nga at pi tha de ngwe ta pait ta ko ni ma pya aw tain tha ra be to lai da so bi ma pyo ba bu no ta khain ga belo byan bi pyo le a pa ngin 20 na ma ne ma ta khain ga so nyet daw nge da tin yi saka ko da lai tin yi amu ko nga si yin mi nga di khain yin do tu phit le ko ma tu ma tha daw ausa ko tain yu ywe ko ma sai ma pyo daw le nai yait di ko tin ti di ma ne nga ngwe ko pwe sa let do a be chaung ma at de ni တခင်ကဒီနောက်ဆုံးငယ်သားကိုသုံးညစ်တော်ငယ်သားလို့ပြောတာဖြစ်ပါတယ်။ဒီနေ့ကျမတို့လည်းပဲဒီငယ်သားတွေလို့ပဲငွေတပိတ်တာစီအထားချင်းခံရတော့သူတွေနဲ့တူတာဖြစ်တယ်။ကျမတို့အရောက်တိုင်းကိုဖယားတခင်ကခရစ်တော်ကိုပေးထားပြီးသားဖြစ်ပါတယ်။ဒီခရစ်တော်ကိုကျမတို့ကိုပေးထားတဲ့အရာကကျမတို့အားဖြင့်အမြင့်ရဖို့အတွက်ဖြစ်တယ်။ကျမတို့အားဖြင့်လူတွေများစွာကခရစ်တော်ကိုပြန်လဲပြီးအောင်မှရရှိဖို့အတွက်ဖြစ်တယ်။ဒီနေ့ကိုရထားတဲ့ကယ်တင်ခြင်းအဲ့ဒီကတဲ့ချင်းကိုစိတ်ချနေပြီးတော့မှဘာမှမလုပ်ဘဲနဲ့ဒီတိုင်းတိမ့်ထားပြီးတော့ခုနကပြောသွားတဲ့တတိယမြောက်ငေသားလိုပဲကြောက်လို့ဘာမှမလုပ်ဘဲနဲ့တိမ့်ထားတဲ့အခါမှာသခင်ကသူ့ကိုဆုံးညက်တော်ငေသားလို့ပြောတာဖြစ်တယ်။တရက်သခင်ပြန်ပြီးမှကြွလာတဲ့အခါမှာကျမတို့အားဖြင့်ဘယ်နှယောက်ဟာခရစ်တော်ကိုမြင်ပြီးပြီလဲကျမတို့အားဖြင့်ခရစ်တော်ဘယ်နှခါများမွေးပြီးပြီလဲဖခင်ကပြန်ပြီးမှစစ်ဆေးမှဖြစ်ပါတယ်။ဒီအတိုင်းလေးပဲတိမ့်ထားတဲ့အတွက်ဖခင်ကကျမတို့ကိုချီးကျူးမှမဟုတ်ပါဘူး။ဆုံးညက်တော်ငေသားလို့ပြောမှဖြစ်ပါတယ်။အဲ့ဒါနဲ့ပဲအဲ့ဒီငယ်သားကိုတခင်ကဘာလုပ်တယ်လဲအပိုင်ငယ်20နဲ့မှ4မှာအချွေရန်တို့အားငွေတပိတ်တာကိုသူ့လက်မှနှုတ်ကြအခွက်30ရှိတော့သူအားပေးကြမှုမိန်တော်မူ၏ဒီနောက်ဆုံးတော့ငယ်သားစီကငွေတပိတ်တာကိုနှုတ်ပြီးတော့မှပို့ပြီးအမျက်ရတဲ့အခွက်30အမျက်ရတဲ့သူကိုပြန်ပြီးအလိုက်တာဖြစ်တယ်အပိုင်ငယ်25နဲ့26ကိုကျွန်မဆက်ပြီးဖတ်ခြင်းနဲ့အချွေရန်တို့ကလည်းတခင်ထိုသူနဲ့အခွက်30ရှိပါ၏ဟုလျှောက်ကြလေငါဆိုဒီကအကျဉ်သူဒီရတတ်၏ထိုသူအားပေးအောင်မီအကျဉ်သူဒီဆင်းရဲ၏ထိုသူ၌ရှိသမျှကိုပင်
nolemi. Dine, critical, we poor that day to yet at that tema. A poker baby critical, we let to yet at that tema. Da, you win, I never quibble pian can piss and be my pity. That's a mulo, dinny tomorrow yet at that time, a baby sans a yam. That the yam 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 Tomorrow, Nene, below a mere yabba be so pioma, the king of Piazia, Shibila, Piambioma tomorrow, Sansea. Logama, tomorrow, Lula Pieta, the team of Pibari. Mediboma, Beniti tomorrow, a dashing amresora, tomorrow, Matibabu. Dilumio yoga, a two pure kema, Kane so you de Galama tomorrow, a dashing yare kama, a dashing sing Galamabe, tomorrow, Sima, the acquire you yara Pibari. They be dying tomorrow. Bama Lolumiano Babu. Tatamulo, a Tishino Nima, Crato will require out. Mione Crian in my people, Dinity Nobado Netmata Dutene. That the other Chenny Netma Quabi Tene. Crato will we pawbo solo she, you know. Tomorrow ye go by a swansan in my pin and mabu. Marie, but love bear Payaki yet a Lurogo, one can't tell Lady Pinizigamo. That she know when you know yet the Goro damn hobu solo she. Do take on a critter of Mulasia Jamshi Babu. Do yet Tema Labi, but did they use your Jamshi Babu? Dino Babe, tomorrow yet that Tema. Tomorrow second night at the Jambolo, Critogo, Muitona Maro Hobabu. Tomorrow is second to the Bodu Tiha Yeti as will be Melebe. Payadke at Doma Bubu Solution. Payadke at the Gorama Babu Solution. Critto tomorrow take on if your Muitolasia Jamshi Babu. The Jambolo didn't tomorrow yet that Tema Critogo tomorrow take on in Way Pobu Solution. Payadke at the Go, Dashino, Winyano yet the Goha, Madame Yeti Akede. Dashino, Winyano yet the Go, Absent Dali. Tomorrow Tema Shire. Credoha, Bingo, we poilas yet, don't she up your body. Tomorrow, suck at her, ye divare. Won't can't her, ye divare. Sanna she to her, imitama ye divare. Dabby met, dashino, when you know yet the go never. Tomorrow, ha, credo, we poilai mark your body. When you know the go, my barbin, go as one son of a gusadi, the blob, ato, credo, tomorrow take on it, tolas yet, don't she boo. Go up your bed, no mesolution, or anne tenny, but penny me. Ye should yet the better, Rico Betiva. Through it at that, ma. It would have a second to marry. It would have a poke up each and marry. That we met the gay yes, I had a comma. The Roman than I mabu. The man or catty the bang is shimmer. That you know when you know yet the goal can be that now by my rock. The key you should be okay like a disaka time. You da wish maripi, needy soon I am. The man or reha. Incredible, we paddle to retell our way. Meows are the creani. Mew need jenny. Meows are the creani. Isn't it, Jiha? That she know when you know yet the goal of a look about it. Didn't it then or in yas or a critical moment of who? Ye get that no milk in it, eh? Isn't it? A day gone in love is soon either look in it. Didn't it? And ye get that no milk, isn't it? When ye are emma, it can it to rego. Don't know what that she know when you know me. Tomorrow at ten or tema, low aliashina pibare. Dinne keha at ten or kipte, dinne keha tashino when you know kipte, when you know her a shake home tease one at ten or ego, a dog you be on my crito or waitonina pibare. When you know the go a shane at low low labi solution. Payanke ye meha. Tomorrow at that time a nea ya labi solution. Tomorrow ninging nina no mam ho babu. Uma the kubetia. Mila ne nea the nea mutiba. Any neama shire to reha, but do ma ninga munita babu. Mila ne neama, aloha, lo shani jarapiate. Yaya pisi will go swabi of a pinuani jarapiare. Dine a ten or tema leve, dashino, winyan or mean at Talami Buddha yeetie. Damabe, winyan or meha, tomorrow is sadiriko, lounge and doma pite. Tomorrow at the dilemma tiso or lame or bema pite. Tomorrow at the dilemma, lo shamu rishina mapite. That's out the total at denori. Ye get that look in it at denori. That she know when you know yet the go will cut you be on my when you know me at shame it. No shot at denori, people do it. Payaki yet the go will cut you ya. Critone but the lying. Tell de ya. Critone but the lying. A poke up people shut de ya. So ye ne ya. Gay kayama. So ye ne yari.
ရှင်နေလဲဆိုလို့ရှိရင်ဘုရားရဲ့တကူတော်ကိုခံယူရအောင်ဘုရားရဲ့မိဟာကျမတို့ထဲမှာတောက်လောင်လာပြီဆိုလို့ရှိရင်ကျမတို့ငင်ငင်နေနိုင်တော့မှာမဟုတ်ဘူးခရစ်တော်ကိုကျမတို့ထဲကနေပြီးတော့မှမွေးထုတ်ဖို့အတွက်တက်တည်တယ်ဘုရားသခင်စီကနေပြီးတော့မှရရှိလာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ခရစ်မတ်မှာကျမအရောက်ချင်းစီတိုင်းကိုခွန်အားပေးခြင်းနဲ့တင်တဲ့ကျမအားဖြင့် ခရစ်တော်ကိုဖျားသခင်ကမြေကြီးပေါ်မှာမွေးဖွားစီခြင်းနေပါတယ်ခရစ်တော်ကိုမွေးဖွားဖို့အတွက်အဖို့ကရှိပါတယ်အဖို့ကပေးခြင်းနဲ့စိတ်ဆန္ဒရှိဖို့ကျမတို့ဤသက်တာထဲမှာအရေးကြီးပါတယ်ကိုယ်တည်းရောက်တဲ့ပဲကေတင်ခြင်းစိတ်ချနေပြီးတော့မှညုံနေဖို့တဲ့ဖျားသခင်ကအလိုတော်ရှိပါဘူးတရှင်တော်ဝိညာဉ်တော်ရဲ့တကူတော်တရှင်တော်ဝိညာဉ်တော်ရဲ့မိကိုခံယူပြီးတော့မှတောက်လောင်တဲ့ယုံကြည်သူတွေဖြ
ကျမ်းစာတို့ရောက်ချင်းစီတိုင်းကိုနှိုးဆော်ချင်ပါတယ်ခရစ်တော်မွေးဖွားသော Christmas ဖြစ်ပါစေခနာတော်ကျမတို့ရဲ့အသက်တာများကိုဆုတောင်းဆက်ကအနေရအောင်ဖခင်ကြီးစုတဲ့နေမြေကြီးပေါ်မှာလူတွေများစွာရှိတဲ့အထဲမှာကိုရိုဒီကျွန်တော်တို့ကိုရွေးချယ်တယ်ကျွန်တော်တို့အဖို့လူကကိုရိုဒီအသေးခံနဲ့အသွေးသွင်းနဲ့တကြိုပြီးသုံးရမြောက်သုံးနေမှာရှင်ပြန်ချမြောက်တော့ခရစ်တော်ဒီနေ့ကျွန်တော်တို့အထဲမှာလာပြီးမှနေရယူတယ်ကိုရောကိုကြီးစုတဲ့မှာလေ ဖျားခင်ဒီနေ့ကျွန်တော်တို့အယောက်ချင်းစီတိုင်းဟာဝိညာဉ်ရေးရဲမှာကိုယ်ဝန်ဆောင်နေတဲ့သူတွေဖြစ်တဲ့ဆိုတော့သိရတော့ကြောင့်ဂျေဇုတင်တယ်ဒီနောက်ကပတ်တော့အားဖြင့်ကျွန်တော်တို့အယောက်ချင်းစီတိုင်းကိုကိုရောဒီမြုံဖို့တဲ့အလိုတော်မရှိဘူးကိုတယောက်တစ်ကယ်တင်ခြင်းစိတ်ချနိုင်ပြီးတော့မှဒီအတိုင်းလေးပဲနေဖို့တဲ့အလိုတော်မရှိဘူးဆိုရရင်သိစေတော့ကြောင့်ကိုရောကိုဂျေဇုတင်တယ်ဖျားခင်ဒ
ဆင်းရဲခံရမှာကြောက်နေတဲ့သူတွေကိုတရှင်တော်ဝိညာဉ်တော်ဖခင်တကူတော်တော်လောင်းတော်မူပါရှိတဲ့နေရာမှာဝိညာဉ်တော်မိသည့်စင်သက်ကြွပြီးတော့မှအရောက်တိုင်းအထက်မှာတောက်လာမှုတွေဖြစ်စေပါကိုရောရဲ့နိုင်ငံတော်ကျယ်ပြဖို့တဲ့လှုပ်ရှားမှုရှိတဲ့အသင်းတော်တွေဖြစ်လာဖို့တဲ့သမီးဆုတောင်းပါတယ်ဖခင်တည်နေတဲ့အသင်းတော်တွေမှာဖြစ်ပေတဲ့ဖခင်ရဲ့နိုင်ငံတော်ကျယ်ပြဖို့တဲ့မြေကြီးပေါ်မ
ครอเลยตัวรู้สึกดาวเซกอันนาบายกับพระอาเมน